ခုဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ကိုထွန်းလင်းကိုခန်းစားရေးဖွဲ့ထားတဲ့စောစောကသာတိခဲ့ရင်ဆိုတဲ့စောင်းပါလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်ကျွန်တော်တို့ပြောင်းကန်နေမှဘူဂျောင်းဆန်းရဲ့တမီဒေါန်ဆန်းစုကြည်ဆိုတာတိလိုက်ရတာစစ်စင်ရေးသွားရမယ်လို့ဘုံမှုကပြောတယ်မင်းတို့တိထားရမှာတခုပြောလိုက်မယ်သွားရမယ့်နေရာကတိတ်အရေးကြီးတယ်အနေရရှိတယ်သူမကိုစောင့်ကြည့်ရမယ်ဘဲမှမသွားစေနဲ့ဘသူနဲ့မှလည်းမတွေ့စေနဲ့မင်းတို့လည်းသွားစကားမပြောနဲ့တဲ့အမိန်တိုင်းအင်ကြီးကိုတာဝန်အရနေညစောင့်ညရတယ်တခါတလေအင်ကြီးစီကဆန်းရသံတက်တက်ကြားရတတ်တယ်တခါတခါခက်သွဲသွဲနဲ့အမျိုးသမီးတယောက်ပန်းမင်လေးတွေရေလောင်းနေတာတွေ့ရတတ်ပါလေတခါတခါတော့သူမနေပူစာလုံရင်းစာဖက်နေတတ်ပါလေတခါတလေသူမကပြုံးပြနှုတ်ဆက်တတ်ပါလေဒါပေမဲ့ဘသူမှသူမကိုစကားမပြောရကြပါဘူးအမိန်အရာပါညညတာဝန်ရအိမ်ဘက်ကိုပတ်ကြည့်တဲ့အခါဖယားကန်းစီကတရားထိုင်နေတယ်တော်တော်တရားထိုင်နေသူပါလားလို့လဲအံ့ဩမိပါလေညနေလို့နောက်တစ်ခါပြန်ပတ်ကြည့်လဲတရားထိုင်နေတုံးမှာပဲတခါတလေတော့သူမကစာရေးနေတတ်ပါလေနေ့စဉ်လိုလိုဒီလိုကြီးတွေ့နေရတော့ကျွန်တော်တို့အားလုံးရဲ့စိတ်ထဲမှာသူမကိုရန်သူလို့မထင်တော့ပါဘူးသူမကကျွန်တော်တို့ရဲ့ဂိတ်နားကိုလာပြီးသူမကိုကိုတိုင်သူမကိုတိုင်ဖုတ်တဲ့ဂိတ်မုတ်တဲ့လာပြီးပါတယ်စားခြင်းပင်မဲ့ဘသူမှမယူရဲခဲ့ပါဘူးသူမထားတော်မှလူစားလိုက်ကြတာတိတ်စားကောင်းတာပါပဲဗျာနောက်လဲမကြမကြစားစရာလေးတွေသူမကလာပြီးတက်ပါတယ်တခါတခါသားတို့နေရထိုင်ရတာအဆင်ပြေကြလားလို့သူမပြန်မီးနေတတ်ပါသေးတယ်။သူမကစည်ရနာကောင်းပါလေ။စာနာတတ်တယ်ဆိုတာကြာလာတော့ကျွန်တော်တို့အားလုံးသိလာကြတယ်။သူမဟာဘာအနေရဲ့မှမရှိတာသိလာပြီးဆွေမျိုးသားချင်းလိုအမလိုအန်တီလိုကျွန်တော်တို့ခင်လာကြပါတယ်။သူမမနိုင်ဝန်တွေမနိုင်လေဝင်ကူပေးမိခဲ့ပါတယ်။နောက်တော့ကျွန်တော်တို့ရင်းနှီးမှုကိုအထက်ကတိသွားပြီးတာဝန်ချင်းခံရပါတယ်။နောက်လူတွေလည်းကြာကြာမထားတော့ပါဘူး။တလတခါချင်းနေလို့သိရပါတယ်။တကယ်တော့အထက်ကအရာရှိတွေကလိန်ခဲ့တာပါဗျာ။ဒီလောက်သဘောထားကြီးပြီးအကျဉ်းသားတရားကြီးမားတဲ့သူစိတ်ရင်းသဘောကောင်းတဲ့သူဖရာတရားကြီးညိုကိုင်းဆိုင်တဲ့သူဟာဒေါန်ဆန်းစုကြည်လို့စောစောကသာတိခဲ့ရရင်ကြည့်ရှုသူအပေါင်းကိုထူပဲကျေးဇူးတင်ရှိပါတယ်